Minecraft ကပေါ်ခဲ့တာ15နှစ်ရှိပါပြီ။ဒီနေ့မှာတော့ကျွန်တော် Minecraft 15နှစ်ပြည့်အထိမ်းအမှန်ဝင်းနေဝယ်ဦးဒီပေါ်ကလေးနဲ့တူတူတော့မှာပဲဖြစ်ပါတယ်ရရရအကဲကဲငါတို့ရေ Minecraft အာဝင်းဝင်းနေဝင်ချင်တော့တော်ရလာဒီဘက်ဒီဘက်လေးမင်းမင်းမရှိရှက်နေတော့ငါတော့ကနေတပုတ်ရပြီပဲ။အိုးနေရာရတော့လောကတတော်ကြီးကိုကြီးပဲဟာ။အဲ့တော့လေကျွန်တော်တို့ဒီဘက်ကလေး Minecraft အာ15နှစ်ပြည့်ဝင်းဒီပွဲအဲကိုကျွန်တော်တို့ရောက်လာခဲ့တယ်။အဲအဲ့ဒီမှာကျွန်တော်တို့တပုတ်လေးပါလေးရိုက်တာပေါ့။အဲ့ဒီဘက်ကလေးရှက်ရှက်နေနေလား။အမေနေပဲပုံရှက်ရပြီ။အာအဲ့ဒါကြီးမဟုတ်နေလေ။ Ready 1 2 3 cheese check အာ။ Oh လာတပုတ်ငါတို့ဒီအတဲဝင်အောင်ဒါ15နှစ်ပြည့်မွေးနေ့ဝယ်ရမစသေးဘူးဟောငါတို့အစောဆုံးကြိုပြီးတော့ဖိတ်လိုက်တာတင်းနေဒီနားမှာအဆောင်နေပါရဲ့တောင်မရှိဘူးဟောကောင်းကောင်းအစင်ပြေးတော့ကလို့အေးလေဟောကောင်းကောင်းလွတ်တော့ပက်လေပက်သွားတယ်ရေလက်ဆောင်ပြီးတော့တက်လက်ဆောင်ပြီးနောက်တဲ့အေးဟောအေးဒီကလေးကအတော်ဆော့တာပဲဘူပေါင်းနဲ့တက်ပက်ပြန်တာဟောကောင်းဒီတော့ဟောကောင်းပါပိုင်ကနအကလေးကျင်းနေလား15နှစ်ပြည့်မွေးနေ့အတွက်အော်ဖြော်ပြဖို့အတွက်အကလေးလေးကျင်းနေရအဲမိုက်တမတက်လာကိုကလို့တက်ဒီမှာလက်ဆောင်တစ်ခုပါလိုက်ရော Happy Birthday အဲအော်မမီးလောက်ကလို့哦你那阿哥阿哥你住啊你睡着了阿妈你上嗯哦哦他哦直接把照顾好你阿哥你歇着呢哦摸地板的哟阿妈你上哎这不这不那样哎这这不那样哎我他妈摸照顾好你阿哥你歇哎这样你地方拉磨的啦哈喽我咋给迷你给你把歇的哎哦给我一票照别给我一票照呗哎这边这个哦这么修理哦都到拉大呗地修理然后咋我俺如果修完呗哎然后这不你也到呗哦俺他妈七家里滴滴里啊哦လာငါငါတို့ဒီဘက်လက်တနေရဝင်အောင်အေးဖုန်းရှင်းမလို့လားဩအေးရှင်းဟိုတခြားလူတွေလာယူတဲ့ခါကျရင်ဖုန်းတွေတက်မတော်လို့ဩဟိုမှာလေဩကိုလိုမင်္ဂလာပါကိမွန်ကောင်းပါရထားအဲ့တော့ရေဝင်ရမယ်ဆိုရင်ဩဟိုဒီခန်းထဲကိုရေဝင်ရမယ်တယ်လာဒီအစိမ်းအောင်ခန်းထဲကိုဝင်သွားမယ်လားအဲဖာတဲ့အဲဖာဆို Minecraft အစနေရမလားဝင်မယ်ဝင်ကြောဩဩရောက်ပြီဩဒီနေရာရဩဒါဟိုဘယ်လိုပြောမလဲ Minecraft blog အကြောင်းနေအာကလုတ်နေသေးတယ်ဗျဩဩအလေးရောက်တော့မိုက်တယ်အော်ဒါက Minecraft ဟိုအရင်တော့ texture တွေရောဟိုအရင်တော့ iron block တွေအရင်တော့အဲ့လိုပုံစံနေဒီဘက်တော့အပေါ်တဲလေးရှိရပဲအပေါ်တဲတက်ချက်အရင်တက်ကြည့်စရာအပေါ်တဲမှာလည်းဘာရှိမလဲဘယ်လိုအော်မှောင်မင်းနေပဲအော်ရောက်သွားပြီအော်မြန်လားအိုးဒီဘက်လေလာလာအပေါ်တဲခဲ့လားအပေါ်ပြပြလားအော်ဒါ wool block တွေရှိသည်မြကာလာရောင်းနေအာဒီလိုမျိုးရောင်းနေအော်ပြီးအော်ဒီမလာလာလာဒီဘက်လာခဲ့လားဘလို့ဘာကြီးကြက်လာတော့တော့ငါလည်းငါလည်းဝင်ဝင်ကြည့်တယ်မယ်ပြေးပြေးခရီးပါလောကဘယ်လိုပြောလဲခရီးပါကောင်းနဲ့ VB ကောင်းနဲ့ကိုလို subscription ရိုက်ရင်ရိုက်တာလဲအမ VB ခရီးပါဆိုပြီးတော့အဲဘိုင်ဘိုင်လာလာငါတို့တခြားနေရာဆက်ပြီးတော့ကြည့်အောင်အော်ဒီဘက်ကဟောအရင်တော့က grass floor တော့အရင်တော့ texture ဘက်တည်းဟောအရင်တော့ Minecraft မှာထည့်ခဲ့တဲ့ဟာတွေအောက်ပဲပြန်ထည့်အောင်လားအဲ့ဆိုပြတခြားတနေရာဆက်တော့ကြအောင်ဒီဘက်တည်းမှာတနေရာရှိရတယ်နဲ့အော်ဒီမှာအော်ဒီမှာစပွန်အရင်တော့စပွန်ကကြတော့ရေတွေကြိုက်ရင်ဟိုရေမစုပ်ဘူးကွာအခုနောက်ပိုင်းစပွန်ကကြတော့ရေကြိုက်ရင်ရေချက်ချင်းတက်ဆုံးသွားမှကြည့်ဘုံဆိုအဲအဲ့လိုမျိုးဆုံးတာဟိုမိုက်တယ်အော် creeper ပါအောင် creeper အကြောင်းကိုပြောထားလားအော်တိပီအရင်တော့ Minecraft ကလေဟို creeper မတက်ခင်အဲ့ဒီ web ကနေမှာ error တက်ပြီးတော့ပုတ်ဒီ error တက်ပြီးတော့ creeper ဖြစ်သွားတယ်ဆိုတာပဲအဲ့အဲ့ဒါကြောင့်မလို့ creeper ဆိုတာပေါ်လာတယ်အဲ့ဒီကြောင့်သူတို့ရှေ့ပြတာလည်းတင်တယ်ဟိုးမိုက်တယ်ဟိုးဒီဘက်က gaming room ဟိုးနေရာကြီး game အဲ့ပြီးတော့ဝင်ကြည့်ရမယ်ဟိုဘက်မှာဘာရှိသေးလဲမသိဘူးဟိုး steve ဟိုအရင်တော့ steve ကအဲ့လိုမျိုးအရင်တော့ ever rock steve ကအဲ့လိုမျိုးလက်ကလေးလုပ်ပြီးနေသွားတာလာငါတို့ gaming room နဲ့ဟိုဝေးကြည့်ကြအောင်ဘာရှိမလဲမသိဘူးအဲ့ဒီဘက်ကအိုးအစိမ်းရောက်နေတော့တော်တော်မိုက်တယ်ဆောက်ထားရတယ်ကโอ้โอ้ဒီမှာ gain sort เนี่ย ls ကလည်း gain sort အဲနိုင်တော့လာဗာနိုင်တော့ speed run လုပ်တယ်။ဟောဒီမှာ youtube ကြည့်နေရ။ဟောဒီကောင်လည်း gain sort နေရ။ဟိုကိုကကိုလာနေတဲ့လောတာယာနေရ။ဒါကငါတို့လည်း gain sort ကြည့်ရလား။โอ้ဒီဘက်တဲ့။โอ้ဒီကောင်အော်ဒီမှာ minecraft တယောက် sort နေရ။ဘယ်တော့လည်းမစိုးလား။ဟဲ့ဟို minecraft ထားပြီးနေကြတာလား။ကဲ Minecraft ငါတို့လည်းတူတူ sort ရမယ် minecraft ။အဲ့တော့ကျွန်တော်တို့ minecraft တဲကိုရောက်လာခဲ့တယ်။ဒီ minecraft ကတော့လောက alpha minecraft ပြာဟိုအခုကျွန်တော်ဆော့နေတဲ့ Minecraft ဟိုးရင်ဟိုးရင် Minecraft ပေါ်ကစား Hero Brain နေပါလေရှိတဲ့ကာလာတော့အိုးဒီနေ့ရမတရားရေအိုးအိုးလုံးဝ Alpha Minecraft တော့နေတော့ဒီနေ့မှာ Hero Brain ပေါ်လာပါအောင်အဲ့နောက်ပေါ်တာတင်တယ်နင်တို့ဒါချိန်လို့ရတာဟောဒါချိန်လို့ရတယ်ကလို့လေးတယ်ဟိုးအော်
dimension change တော့ timeline change တော့ order ဒါအခုငါတို့ sorry minecraft ငါတို့ sorry minecraft ကနေမှာနောက်လည်းဒီလိုမျိုး change လိုက်ရင်အဲဒါငါတို့ sorry ဟာပြည့်ရဘုံအော်ဒါ alpha ဟောဟိုဘက်ဒီဘက် change လို့ရတယ်ဟိုတော့ပိုင်းနေ village ရှိရမင်း village နားတော့မလားငါတပုတ်တစ်ချက်တော့ရပြီမလားလာလာ check လက်အင်းဘေးလာလာအဲ့ကောင်နာအဲ့ကောင်နာနေလာငါတပုတ်ရပြီအဲ့ကောင်ကလာ ready 1 2 3 check လက်အင်းအေးငါတော့ဒါဒီလောက်ပြရဆိုတော့ no ဒီနားဟိုလာတယ်မင်းတို့တပုတ်လောက်ရပြီမလားကြောက်ကလေးလား cheese မင်းတို့တပုတ်နေတော်တော်များရပြီအိမ်ကျရင်ပုံလေးကတ်လို့ရတယ်အဲ ready 1 2 3 check လက်အင်းမိုက်တိုင်းငါတို့ဆက်သွားရတခြားဆက်နေရဒီခန်းပြီးသွားပြီဆိုတော့နောက်ထပ်အခန်းကြီးပါကြီးရှိမလဲဒီ set လေးပါတော့ရောက်ဖောင်းအင်းလာလာလာအဲ့လိုနဲ့ပဲကျွန်တော်တို့50ရာပထမဆုံးအခန်း alpha ဆိုတဲ့အခန်းလေးကနေမှထွက်လာခဲ့လိုက်တယ်ဒီ Minecraft map ထဲမှာလေအခန်းလေးက6ခန်းလောက်ရှိရဗျအဲ့ဒီအခန်းလေးကိုလုံးကျွန်တော်တို့ဝင်သွားမှာအဲအဲ့ဒါနဲ့ကျွန်တော်တို့ဒုတိယအခန်းတစ်ခုလည်းဝင်လာခဲ့လိုက်တယ်ဒုတိယအခန်းကဘာလဲဆိုတော့ဒီဘက်ကလေဒီအော်ဒီမှာဒါအဝါရောင်ကြီးဒါပါဖြစ်မလို့လေဝင်ကြည့်ရအောင်လားဟော exploration အော်အလားဝင်တော့မလဲအိုးနေရဆိုဒါကိပညာရေးအတွက်အခန်းအော်ဟိုမှာကြာကိုလို့တရားခွာချနိုင်လားဟုတ်တယ်နေရဟောဒါဒေဇက်တံပဲနေရာကြီးတင်လေအိုးဒီမှာလဲအော်ဇွန်ပီးလေးခရီးပါဟွာဒီစကဲလီတန်နေရာလိုက်နေတာအာဒါဒေဇက်တံပဲဒါတာပါအောင်အော်စပိုင်ဂလက်စ်အော်ဒီအော်ဟိုမှာဝန်နာရီထရိတ်တာတကောင်အော်ဝန်နာရီထရိတ်တာအပေးလာမအော်လာမတကောင်အော်ဒီကောင်လေးဟုတ်နေရမယ်ဟာဒီဘက်ကလေးရမယ်လာကြည့်စီလာလာဒီဘက်တွင်အော်ဟောကောင်ပင်ကောင်းနေလားအဲ့လိုနဲ့ကျွန်တော်ဒီဘောကလေးကိုအင်းဟွာနောက်ကျတော့ရာလို့ကုတ်ပစ်လိုက်တယ်ဗောနော်အဲပြိတာနဲ့ကျွန်တော်တို့ဆက်ပြီးတော့လေ့လာကြည့်ပြန်ဒီဘက်တဲကဩလာမာနေအဲဒီဘောလေးရဲ့ဩအတူတွေတိတ်နေတာအတူတွေလှုပ်ပေးတာလားဩမိုင်မိုင်ပါတယ်အေးဒီတယောက်တည်းပါလိရှိရောအိုးလောမဟိုအိန္ဒိယနဲ့ဂျုံအဲအိန္ဒိယနဲ့ဂျုံလိုမျိုးပုံစံမျိုးကြီးဩဒီဘက်ကဂိမ်းဩဒီဘက်ဂိမ်းတော့ကစားလို့ရတယ်ဒီဘောကလေးကဂိမ်းကစားကြည့်ပလားဩနေတော့ဂိမ်းဝင်လာခင်ဒီဘက်တဲရင်တော့ကြဩဒီဘက်โอ้ดาซอมบี้ดิแฮกส์ดิอ่าลาบาอ๋ออปออ่ะอ๋ออปออ่ะโหเต็งลี้โหตู้ลี้เนี่ยฉိတ်ไปท่าอ๋อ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 อะไรเปียวอ๋อนี้เนี่ยเหรออะไรเปียวปิ้งลุยาล่ะไม่ไปเลยโหๆเอ้ยโหเสร็จแล้วเนี่ยเอ๊ะตั้วได้ดิคนน่ะดีนะมาหัวแลตัวแลตุยดิไงเกมหัวแลตุยดิพี่จะมาตั้วจีจะอ๋อด่าป่าวด่าอ๋ออัตชี้ดิลงนี่จ้ะอ๋ออามาดีโลอ๋ออามาดีอามาดีโลโหโหซาทุบไปเนี่ยอ๋อมาวันไนท์ดิอ๋ออามาดีโลปงลีอ่าอ๋อติมาအကောလာတန်ရှင်းတွေလုပ်နေကြတာဟိုတော်မိုက်တဲ့ဟာအဲ့လိုနဲ့ကျွန်တော်တို့ရေဟို exploration ဆိုတဲ့အခန်းထဲမှာလေဟိုဘက်ခန်းကြည့်လိုက်ဒီဘက်ခန်းကြည့်လိုက်တော်များများကိုလိုက်ပြီးတော့ကြည့်ရဲဘယ်လိုပြောလဲပန်ပြောင်းနေနဲ့ကြည့်ရတာလေဒီမန်ပြောင်းနဲ့ကြည့်တဲ့ခါကျရင်လည်းကိုလိုတို့ရဲ့ဟို wandering trader နဲ့ llama နှစ်ကောင်ကိုတိတ်ဆိတ်ရအောင်ရှာပါတယ်ကိုလိုတို့ကျွန်တော်ကြည့်နေတဲ့အချိန်မှာ llama နှစ်ကောင်နဲ့ wandering trader တွေ့လာအဲအဲ့လိုနဲ့ပဲကျွန်တော်တို့ရေဟို key ဆက်ထွက်လာခဲ့လိုက်တယ် key ဆက်ထွက်လာခဲ့လိုက်ဆိုတာဒီ exploration အခန်းထဲမှာအဲ key ထွက်ခဲ့လေဆိုတဲ့ design ပုံစံမျိုးပေါ့ဗျာအဲ့မှာ mushroom ကောင်းတဲ့လူတယောက်ကိုကျွန်တော်တို့တွေ့တယ်တွေ့တော့သူနဲ့စကားပြောကြည့်ပြီးတော့သူကဂိမ်းကစားမလားဆိုကျွန်တော်တို့မေးတော့အာကစားမှာပေါ့အဲဂိမ်းဆော့ကျင်နေရမယ်အဲအဲ့ကြောင့်လို့ကျွန်တော်တို့ဂိမ်းကစားလိုက်တယ်အိုး animation တွေပါတာအော်တော်တော်မိုက်တယ်အိုး mushroom ကောင်းနေအာဒါ yoyo ကောင်းယိုယိုကောင်းနေပါပြီးဖုံးအာ mushroom ကောင်းဖြစ်သွားဟာအနေရပြောင်းသွားအဲတော်တော်မိုက်တယ်အာဒီပေါ်ပါတော့မှာအကောင်ပါရော့ဝိအဲဝိအာမလီဝိအဲရော့ပါရော့ရခုံးတဲ့ခလုတ်ကနည်းကြောင်းနေရော့အီရော့အာရော့အဘလီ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 ဝိဟာကဲဒီဘက်လေးလာငါတို့တခြားတနေရာဆက်တော့ကြည့်အောင်ခုနကဂိမ်းဆိုတဲ့တနေရာလေးတွေ့သေးရဒီဘက်ဒီဘက်ကလေးဩပျောက်လို့နေပါရဲ့လို့ပြောနေတယ်ဒီကောင်ဒီထဲမှာလာပုံနေလာလာလာအဲ့လိုနဲ့ပဲကျွန်တော်ဒီဘက်ကလေးပုံနေတာကိုလိုက်ရှာပြီးတော့သူနဲ့တူတူနောက်ထပ်ဒီ exploration ခန်းထဲမှာဂိမ်းဆိုတဲ့ဟာတခုရှိတယ်လေအဲ့ဒီနေရာကိုကျွန်တော်တို့တောက်ဖို့အတွက်ဆုတ်ပြလိုက်တယ်ဒီလိုမျိုးအခန်းလေးထဲမှာ mini game ကြီးအများကြီးပဲရှိရ animation တွေကလည်းတော်တော်လောက်ထားတာအဲဒီတစ်ခုကကျွန်တော်တို့ကအိုးတွေကိုဘဲအိုးထဲမှာပစ္စည်းထည့်တာလည်းမှန်လဲဆိုပြီးလိုက်ရှာတာပဲကိုလိုလည်းလိုက်ပြီးဆော့ကြည့်တယ်အဲ့အော်ဒီတဲ့ဝင်လာရေးတဲ့လဲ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 ဒီဘုန်းကြီးမင်းအောင်မင်းကောင်းနေကွယ်နေအဲ့တဲ့တကူကွယ်သွားရင်အဲ့မမီးရတော့မင်းပဲယူရတော့ငါတဲ့မှာပြီအော်တော်ရရပေါ့မင်းယူရတော့မင်းယူရငါဘေးကနေပဲလိုက်ကြည့်အောင်ပဲအဲ့ဒီပြလာကျွန်တော်ဘက်ကနေလေလောကအိုးရရပဲအိုးထဲမှာဗာပစ္စည်းထည့်လဲဆိုတာလောကမမီရတော့ဗျာဒီဘောလေးကကွယ်ကွယ်သွားတော့သူ့ကိုပဲကျွန်တော်ကြည့်ခိုင်းလိုက်တယ်ကြည့်ပြီးတော့ကျွန်တော်ကဘေးနားကနေလိုက်ပြီးတော့ရွှေ့လိုက်တယ်အဲ့လိုမျိုးနဲ့ကျွန်တော်တို့ round 29ခုလားဟာတော်များနေနောက်ပိုင်းနေဆိုအိုးရအများကြီးနဲ့5 6ခုလောက်ဖြစ်ပြီးတော့ဘုံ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 ဆိုပြီးတော့ရှယ်လက်อ่ะကျွန်တော်တို့မနေ့လိုက်ပြီးတော့ကြည့်ရတယ်ဟိုဘယ်လိုပြောလဲမျက်စိရောင်မားတယ်ဗျာအဲ့လိုမျိုးဒါပေမဲ့ PPG မှာတော့ဒေါ်စာ3-4လောက်နဲ့အဲ့လိုမျိုးဖြည်းဖြည်းချင်းစီသွားတာပေါ့အဲကျွန်တော်တို့စုလက်တွေပါလေရတယ်အဲ့မှာ LS နဲ့ Steve ကဟိုသူတို့လုံးနိုင်တာဘလောက်လဲဆိုပြီးဘေးနားလေးမှာလေးရေးပြထားတယ်အဲကျွန်တော်ကတော့ LS နဲ့ Steve တက်ကိုလုံးဝကြော်သွားအော်
อ๋อดิบอกเลยเป็นแบบมารู้มาแบบมีอะไรอ๋อจันนนท์ดิบอกเลยเนี่ยตัวดูโอ้ยจีบีตัวเนี่ยบาลูโอ้ยจีบีเออบอกเออลูกแป้โอ้ยแป้โอ้ยจันนท์จีบีตัวเนี่ยที่ exploration กันเนี่ยนี่มาเอ็มเรสเลยสติกาลีเลยตัวนายตัวเองไอ้สติกาลีที่คุณเล่าสั่งไปอ่ะจันนท์เราเศร้าเนี่ยมาสติกาลีไล่ไปเอาสู้อะไรไอ้สติกาลีจันนท์จูบีตัวเนี่ยทัวร์อะไรกันเลยเอเลสเนี่ยสติกาจันนท์จะเซนเนี่ยง่ายเลยวิวิคก็สะดวกจันนท์สะดวกเวทีเราจะรอเรียบปีจ้ามาจันนท์เราเสียบอยู่ซ่อจัดที่อ่ะบอกไอ้ไอ้นี่นอกแต่ตะแคงของเราဝင်လာခဲ့လိုက်တယ်ဒီတက်ခဲဘာဖြစ်မလဲဘာဖြစ်မလဲထင်လားကုလို့โอ้ဒီပြည်ဟိုဒီခဲဝင်လာပြီဒါအော်ကေဖန်ကလစ်အာလာလာလာကေဖန်ကလစ်ဟိုကူရီကူရီတောင်တန်းနေအမ်ဝင်ကြည့်အောင်โอ้ဒါဝိုင်းလဲပဲဝိုင်းလဲပဲဘယ်တော့မှဘာရှိရတော့ပြတာလားအာဝိုင်းလဲပဲအာဟိုမေလီโอ้ဒီဒီဘက်ကတော်တော်မှန်တယ်အာဒါ close quick အာ close quick ဆိုင်ပုံနဲ့မကလို့มันก็รู้ได้ไซบอร์กบาลไปอะไรเปล่าเนี่ยอ๋อที่ประเทศอ๋อด่าไวเลยไปเจ้าเปียไปอ๋อ50 year anniversary เอ้สังสังนี่เป Happy birthday to you อ๋อเกแกเนี่ยแกเนี่ยเจ้านี่ก็เปียไปทีเนี่ยที่กาอ๋อที่ประเทศอ๋อที่ประเทศพอมาดิเอ้ดิมาโอ้ดิมาสตีฟกาอ๋อโจกี้สไปเดอร์โจกี้เนี่ยแล้วเราจะมาอย่าไปคงบริวัน2 3คงได้อ่ะใหญ่คงได้ปกติป่ะไปอ๋อที่ประเทศจริงๆอ๋อที่มาสตีฟเอ้ไอ้บากายเนี่ยเอ้ยบุญจะเปียไปโอ้ยโอ้ยเจ้าเพชรอ๋อไลท์เทนนิ่งรออีตัวไกลนะไอ้กูโหลไอ้ไลท์เทนนิ่งรออ่ะดิล่ะไม่รู้ว่ามันแหโหตายไอ้บอดี้บายเตียนอ่ะโมจูเลยโมจูเลยเอ๊ะเปียเนี่ยเราอีเสร็จตัวณีในไอ้เฉยมาไอ้มาหีแก้แค่ณีในกองตะกองเลยเราตุยดิไอ้กองนี้เราแล่นไปแล้วก็ซ่าเลยฮะหีแก้แค่เนี่ยกูโหลไอ้ไปเอูล่ะเลยเหรอเอ๊ะแต่ป่ะอ่าพี่ๆเดี๋ยวพยาบาลนักงานแท้สายเนาะไอ้กองตลอดอีบาเลยอ๋อดิวะนี่ตลอดจริงๆอ๋อดิอ๋อดิมาก็ออเดอร์ก็จะรอโหบาบ้าเป็นเนาะบลูเป็นขอเนาะกูโหลตีคอมเมนต์มาแชร์ยิงไปบ่เปียเนี่ยอ๋อจนเราอัสละโตวาเล่เลยตุยอวายาอปยายาเคยอ๋อเสียยกูโหลอส่งตุยล่ะอส่งตุยบันดากองตุยเลยตุยแล้วก็คอมเมนต์มาแชร์ยิงไปบ่เปียเนี่ยจนเราอีอ๋อเสร็จไปแล้วตัดจริงๆอ๋อทีนี้ยกโอ้ดาแบบเอ๊ะแบบเราไปไปแบบเอ๊ะดีกองเนี่ยอเซบีนี่ล่ะโหเนี่ยอ๋อดิวะนี่ยอ๋อดิมาเล่นแบตดิชื่ออ่ะเว้ยอ๋อแล้วๆๆงั้นเราเสร็จไปแล้วจริงๆอ่ะอ๋อดิประเทศอ่ะจ้ะเราว่าโหบลูบอกไม่ได้คีฟเนี่ยอนาคตแท้มาชื่อแหละอ๋อดิมาซิวาฟิชเนี่ยดิเออสตรองไอ้นี่มาเลยเอลเอสก็เราว่าอ๋อคอเรไซฟรุตล่ะป่าวไอ้ไอ้ที่เอาซาบิเตลิบอกอ๋อเตลิบอกพี่แล้วบลูบอกเลยสตรองโหก๊อกพี่แล้วพ่นพี่แล้วงงสุคงเวชป่าวอ๋อตลอดไปเลยเราแล้วไอ้ลูกမျိုးนี่ลงอ่ะป่าวเนาะแต่แอนเนี่ยก็ตั้วบ่ซะเลยไอ้ที่เอาวิจิอ่ะတော့ปอเตอร์อ่ะป่าวတော့ไม่ชื่อไอ้นี่มาเลยลงว่าสไปเดอร์นี่ด้วยเออดิโมดิเออดิโกเนี่ยบลูดิเจนี่ซะแล้วไอ้ตัวเนี่ยบลูดิก็ไล่ไม่ไกลหรอกไอ้ตรีดาวโอ้ดิโมจูโอ้กิฟต์สไปเดอร์นี่ลงอ่ะเอาจอกใหญ่ดิมีเอาเมลงนี่ไม่ต้องไปโดนลงอ่ะเดกิฟต์ก็จอกผู้กองเลยซะอะล่ะจอกมั้ยอ๋อดิมาอ๋อดิกองนี่ดิบล็อกอ่ะนี่มาป๊อกไปแล้วซิบาเฟ่ผิดไปแล้วอเปียนถั่วลาจ๋าอ่าดิเบดบาชิโอดิโมก็เลยอะล่ะๆงั้นนอกก็นี่ไล่กันมั้ยอ่ะนั่นแหละเราดิโมก็เลยนอกก็นี่มาไล่ลากันไล่ได้อ่ะดิเบดก็โหลบายจีดาควอชชั่นแม่ป่ะนะอ๋อเอราแตกนี่ล่ะเออกูรู้เยอะโหอ้าๆหมอบูโอ้ดายโอ้สไปเดอร์กิสสไปเดอร์บัวนี่ตันเลยจ้ะนะตอนนี้มาแมนิการ์แล้วมวยไอ้เสดิมีก่อนอ๋อดิมาเดอ๋อดิมาเดกันรู้สึกแล้วเจ้าอ๋อนี่ให้ตัวไม่ดับเออเราเนี่ยเราตั้วนี่เจ้ามาเลยแล้วว่าบอกไม่เลยดิจีโอไซด์จีโอไซด์นี่แล้วว่าโกลวิ่งออลโหลดอันใดแบบจ้ะแล้วว่าบอกไม่เลยตัวกูละไอ้บาเราบอกไม่เลยเอเชียนซีดีเนี่ยตะกูเลยตุ่ยดิโอ้ยดิมาเดละเดียวมาดีดักโอ้นี่ยะตรงๆไปอ่ะพี่เหงารู้ดีตาตะชาตะเนี่ยสัตว์เราจะเอาล่ะโอ้ดีอ่ะด่าจ้ะรอบ้งนี่อ้าตรงออด่าป่าวอืมนี่เนี่ยตรงๆไปออด่านี่จ๋านะนี่จ๋าเนาะออเอาดอกโหซินลงอย่าทีเนี่ยดีอ่ะนี่ป่ะเออดีคลุกนี่แหละอ๋อคลุกเล่นนี่เลยเหรออ๋อเอลิเวเตอร์ is ready here already here เนี่ยต่อมั้ยอ๋อจ๋าไปดิบอกนี่เดี๋ยวพี่จะได้แกนะพี่จะมาเอามานี่เลยอ๋อไดมอนด์อ๋อไดมอนด์สติกอ่ะไดมอนด์สติกอ่ะยาเออเอาได้จริงๆเอามาป่ะเอามาป่ะชื่ออะไรไม่รู้ตะคู่ก็ได้ใช่ป่ะพี่จะมาดีบอลคลิกโกเซตไปแล้วสร้างดีๆอ่ะมั้ยโหอ๋อดีต้าเนี่ยเดี๋ยวตัวด่าถ้าดีต้าเนี่ยแบบเทวตัวได้เนี่ยอ๋อตรงมาดิแล้วดีบอลเนี่ยเอากันสิละกันแล้วก็ตูตัวมั้ยล่ะเอ้ยอย่าไปอย่าไปเอ้ยโอ๊ยเอ้ยโหสุอบอตัดล่ะไม่ดิลาๆพี่ๆตาพี่ๆล่ะအဲ့လိုနဲ့ကျွန်တော်တို့ဒီပြတနေရတယ်ကိုဖိဖိချင်းစီလမ်းလျှောက်လာခဲ့လိုက်တယ်ဒီဘက်ကလေးကဝုန်းနိုင်ပြည်နေဒါမှလည်းဝါရန်နေကိုဒီကောင်နေတိချာထိန်းတော့ထိန်းတာမှာပါဝါရန်ရုပ်ထုအကြောင်းနေလည်းပြထားတယ်ဝါရန်နဲ့ပတ်သက်တဲ့ item နေရာတွေဟာအဲ့ဒါရယ်ဆာတော်ကိုပိုက်တယ်ဗျာဟာဒီရရပါတော့ခလုတ်ကလေးအော်ချက်ကလေးကြလာပြီအဲချက်ကလေးအော်ချက်ကိုအစိုက်တွေလုံးပြတာဒီရောက်မှတန်းနေတာမယ်ချက်ကိုအစိုက်တွေနဲ့တက်ပြတာအော်ဟိုပြတ်သွားနေဟာကိုပြတာအော်ဒါကကျတော့ဟို compass ဝါရန် compass နေရာအော်ဒီမှာဝါရန်ရုပ်ထုတွေရောဒီဘက်ကကြတော့ကြ
အဲ့လိုနဲ့ကျွန်တော်တို့သွားနေတဲ့အချိန်လေး warden ဆင့်ခေါ်တဲ့အရာတွေပါကျွန်တော်တို့စပြီးတော့တွေ့ရပဲဒီဘက်လေးဒီဘက်လေးဒီဘက်လာကဟောဒါက warden နေရနေရတယ်ဟာလာလာဒီခေါလောက်မင်းခေါလောက်တီးတီးလာကြပါအတန်နေကြအော် warden တက်လိုက်အိုး no ဒီတကယ်လို့မင်းတော့မမြင်တော့ထင်တယ်ပြန်ဝင်လောက်မှာပြန်ဝင်လောက်မှာဒါပြားကန်းမယ်မလားတကယ်အကောင်ကြီးတစ်ခေါက်ခေါက်လေးလုံးဝကိုထွက်ချလာအမလေးတော်လေးလို့ပြန်ဝင်သွားလို့အေးအဲ့နေရလိုက်တာဤဒီနေရာရလာတခြားနေရာမျိုးမျိုးတောက်ရအောင် warden ရဲ့တော်တော်ကြောက်ပါတယ်အော် warden ဒီမှာ warden stick ကအဲ warden stick ကရခဲ့ ਈ okay လာငါတို့ဆက်ပြီးတော့တောက်ရအဲ့လိုနဲ့ကျွန်တော်တို့ warden နေရာနေမှာဆက်ပြီးတော့ထွက်လာကြတယ်ဒီခုနကလေဟိုဘယ်လိုပြောမလဲအဲနှင်းတောင်နေရာဘက်လေအဲအဲ့ဒီနှင်းတောင်နေရာဘက်မှာဂိမ်းကစားတာတခုလည်းတွေ့သေးတယ်အဲအဲ့ဒီမှာတိုင်ရင်တော့ဒီဘက်မှာ mind train တူးတဲ့နေရာမှာဂိမ်းကစားနေရာတခုတွေ့လို့ကျွန်တော်တို့အဲစော့ကြတယ်ဒါကကျတော့ဘယ်လိုပြောလဲမိကြီးအောက်ထဲကိုလောကတူးသွားဆိုတဲ့ဟာလိုမျိုးအဲအဲ့ဒါကြောင့်ကျွန်တော်တို့မိကြီးအောက်ထဲတူးတာကဘယ်လောက်ခက်လဲဆိုဘယ်လောက်ခက်မှာမလို့လဲဆိုပြီးကျွန်တော်တို့တူးပြီးတော့လုပ်ကြတယ်လာမယ်အမေမင်းကလည်းလားမိကြီးတူးမယ်လားအဲ့လိုနဲ့ကျွန်တော်တို့မိကြီးရေကောက်ပြီးတော့တူးကြတယ်ဒီမိကြီးတူးတာလေအဆုံးဒီအောက်ဆုံးဒီတူးလို့တာပြောတာလေကျွန်တော်တို့ဟိုးအောက်ဆုံးဒီရောက်တော့ဘယ်လိုပြောမလဲလာဘာနဲ့တောင်ထိတ်လိုက်တွေ့သွားတယ်ဗျာဟုတ်တယ်လာဘာနဲ့ထိတ်လိုက်တွေ့သွားလို့ကျွန်တော်တို့နောက်တစ်ခါပြန်ပြီးတော့တူးတာကျွန်တော်တို့ဘယ်လိုပြောမလဲဒီတနေရာအဲဒီတနေရာလေးတွေ့တယ်အိုင်ဝန်နေလေးတွေ့တယ်အဲကျွန်တော်တို့ဆက်ပြီးတော့နောက်ဆက်တော့တူးတယ်သူကမိကြီးအောက်ထဲဒီတူးကလို့ပြောတာတော့ကျွန်တော်တို့တူးတော့တူးတယ်ဗျာဘာပဲလာဘာရီရှိနေရာပဲတောက်ချောက်ရောက်နေတော့ဒီဂိမ်းနဲ့ကလုံးဝအဆင်မပြေအဆင်မပြေတော့ဒီဂိမ်းလေးနည်းနည်းပါးပါးလောက်ပဲဆော့ပြီးကျွန်တော်တို့ဒီဂိမ်းကနေမှခတ်လိုက်တယ်တော့ဒီဂိမ်းကအဆင်မပြေလားဒီဘောကနေဘယ်ဘက်ကနေပြန်လာလဲမသိဘူးဒီဘက်ကအော်ဒီဘက်ကနေပြန်လာလားအပေါ်တော့မယ်အပေါ်တော့မယ်လားဒီဘက်ကလေးကမင်းတက်မလားငါကြီးတက်မလားလာတူတူတက်မယ်အဲ့လိုနဲ့ကျွန်တော်တို့အပေါ်ရောက်လာတော့နောက်ထပ်ဂိမ်းတစ်ခုကိုဆော့ဖို့အတွက်အဲကျွန်တော်တို့ဆုံးဖြတ်လိုက်တယ်ဟိုခုနကကျတော့ဘယ်လိုပြောမလဲ snow တွေနဲ့လေအဲဆော့လို့ရတဲ့ဟာလေအဲအဲ့ဒီဟာတစ်ခုတွေ့တယ်အဲတွေ့တော့အဲ့ဒီနေရာချီကိုကျွန်တော်တို့တောက်ဖို့တဲ့လမ်းနေပြန်ပြီးတော့လိုက်ရှာတဲ့အချိန်မှာနောက်ထပ်ဂိမ်းတစ်ခုကိုကျွန်တော်တို့စပြီးတော့တွေ့တော့တာပဲအဘာဂိမ်းလဲဆိုတော့အ TND ကိုရှောင်ရတယ်ခင်အဲတော်တော်ပိုက်တယ်အဲ့ဒါလေကျွန်တော်တို့ TND ကိုရှောင်ဖို့တယ်လို့ကြတယ်okay ဒီဘက်လေအော်မင်းကဒီဘက်အလဲတန်လဲလားငါဒီဘက်တန်လဲအဲတရားနဲ့တရားခေါ်ရမယ်ထင်တယ်လားဟိုဘက်တန်လဲဒီဘက်တန်လဲခေါ်မယ်နေလာပြီလောလာဘယ်ဘက်လာမှာအော်ဟိုဘက်မှာ TND လာတာအော်အဲ့ TND မိုင်းကတွေကိုရှောင်အောင်ပါငါဘက်တော့မလာသေးဘူးမင်းဘက်လာအော်တကုလိုက်ဟိုဘက်ရှောင်တော့ဟိုရှောင်တော့အဲရပြီအော်ဒီဘက်ပြန်ရှောင်ငါဘက်ကတကုမှမလာသေးဘူးလေအော်ဘာဟိုတော့ဝတ်ထလာပြီအဲကမ်းဘာလို့ဒီဘက်ကိုတကူမလာအော်ဒီဘက်ထလာချောက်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 လောတာလာအော်ဒီဘက်ကလေဒီဘက်ထလာအားလာပြီကမ်းရောက်အမလေးရောက်အော်ခရီးပါဒီ TND ကစားဝဲကိုဆော့ပြီးတော့ကျွန်တော်တို့အချိန်က20 30စက္ကန့်နဲ့ဟိုခုံကြတာဟိုခုံတဲ့ခလုတ်ကဘယ်လိုပြောမလဲအဲ့ဒါတက်တာအဲ့လိုမျိုးအကြောင်းပေါ့နော်အဲ့ပြန်တော့ကျွန်တော်တို့ရဲ့အပေါ်တက်ကိုဆက်ပြီးတော့တက်လိုက်ကြလိုက်တယ်အဲ့ဒီမှာ AC နေရာတစ်ခုလည်းတွေ့တယ်အဲ AC နေရာမှာသွားရင်ကျွန်တော်တို့ကိုယ့်ပတ်ပြီးတော့ဘယ်လိုပြောမလဲခုံနဲ့ဘာခုံနဲ့ပြန်တော့ပြပါ යි snow ကျွန်တော်တို့ဘာပြောလဲပြောလဲမလို့ဒီအဲ့ဒီဟို snow ပိုင်ဟိုဘက်အဲ့ဒီဘက်ကနေရာတစ်ခုကိုကျွန်တော်တို့ gain ဆော့ဖို့အတွက်ထွက်လာကြလိုက်တယ်ဒီဘက်ကလေခုနကစနိုးပိုင်ကိုပတ်တာနေ။အော်ဒီမှာတွေ့လား။ဆော့မယ်ဂိမ်းဆော့မယ်ကိဖ်ပါကွာတဲ့။အာဒါလည်းပါကွာဆော့ပါပဲ။နည်းနည်းပါပါတော့ဝင်ကြည့်လိုက်ပဲ။ Okay, let's go. Okay, တွေ့ဖို့လေးချင်းကတွေ့ဖို့လေးချင်းလောက်မယ်။ Ready. Ready 1 2ငါတိုင်ဝင်တိုက်ပါတဲ့။အုတ်ကြီးဝင်တိုင်းမှာထိတ်ကြကြီးရ။တွေ့ကိုအမလေး။ Oh, ဖြည်းဖြည်းသေးသွား။ငါထိတ်ကအိုးအော်နေဝင်တော့။ We I'm a little ချာပြီတေယော။အဒီ Minecraft 15နှစ်ပြည့်မွေးနေ့ဖွယ်ပါလေလုံးဝဒီလိုမီနီဂိမ်းနေရှိတာတော်တော်ပျော်ပေါ်ကောင်းတယ်ဗျာဟိုဘက်ခေါ်ရလဲဒီဘက်ခေါ်ရလဲဟိုလိုလိုရလဲဒီလိုလိုရလဲနေဒီတဲ့ပုံမဲ့တဲ့မီနီဂိမ်းနေတောင်နောက်ပိုင်းမှာအများကြီးပါတယ်ကိုလိုတက်ကြည့်လိုက်တော့အဲ့ဒါနဲ့ကျွန်တော်တို့ဒီ exploration ခန်းတခန်းလုံးပြီးသွားပြီဆိုတော့ဒီ exploration ဘာလို့စကားရပါတင်တာအဲ့ဒီခန်းထဲမှာကျွန်တော်ထွက်လာခဲ့လိုက်တယ်ထွက်လာပြီးတော့နောက်ထပ်တခန်းရှိကိုကျွန်တော်သွားကြတယ်ဒါကြတော့နောက်ထပ်ဟိုဘက်ဆက်မှာရှိရခန်းနှစ်ခန်းနောက်ထပ်၃ခန်းပဲကျွန်တော်ပေါ့အဲ၃ခန်းပဲကျွန်တော်အဲဒါတော့တော့၄ခန်းမြောက်အဲ၄ခန်းမြောက်တော့ကျွန်တော်ဝင်လဲဒီခန်းရတော်တော်မိုက်တယ်ဗျာလုံးဝဘယ်လိုပြောမလဲဟိုပြားတွေနေတဲ့နေရာကပြားနဲ့ပတ်သက်တဲ့ဟာတွေအာအဲ့ဒီခန်းအဲ့ဒီခန်းနဲ့ဒီဘောကလေးနဲ့တပတ်နေပါရိုက်တယ်ဒီဘောကလေးကအစိမ်းဟောင်းနဲ့ credit တွေပဲဖြစ်နေတော့သူ့ခန္ဓာကလုံးဝကိုတော့ပြောက်တော်တော်မိုက်တယ်ဟိုအဲ့ကော high and see song ရဲ့သူ့ second နဲ့ဆိုလုံးဝတော်တော်တွေ့ပါမို့ပြီးရနေကျွန်တော်တို့ဟိုဘက်တက်လိုက်ဒီဘက်တက်လိုက်နဲ့ဆက်ပြီးတော့တက်ကြည့်ကြည့်ရဲ့အဲတက်ကြည့်ပြီးတော့ဟိုဘယ်လိုပြောလဲဝင်းကဘာတွေဘာတွေတောင်မှကျွန်တော်တွေ့တယ်သူတို့ပန်းချန်တွေဘာတွေစိုက်တာဗျာပန်းပင်တွေနဲ့ဝင်းကဘာလိုမျိုးပုံစံမျိုးလုပ်တာကိုလေ Minecraft ဆော့ကြရင်လေအဲ့လိုမျိုးဝင်းကဘာတွေဘာတွေလုပ်ဖို့တာမျိုးရှိလားတော့ဝင်းကဘာတွေလုပ်ပြီးတော့တကယ်ချင်းတွေအာမင်းငါ့ရဲ့ဝင်းကဘာကိုဆော့ကြည့်ပါညာအဲ့လိုမျိုးပြောကြည့်ကြည့်လာလာဘယ်ဘက်ကတောင်းပါဩဒီဘက်ကတောင်းပါဩအေးရောပြရရရဲလဲဇာဟိုဟွာဟွာပြောက်နေတာအဲ့ခေါ်ရတာမနေ့ခုံသွားတယ်အမလီဒီဘက်တည်းဩလာလာတောင်းမလားဩဟိုလောကနေရာကြီးကပန်းပင်တွေအဖြစ်နဲ့
အဲ့လိုနဲ့ပဲကျွန်တော်ဒီဝင်ကဘာထဲမှာဟိုတယောက်တည်းပတ်ပြီးတော့သွားကြလေအဲ့မှာဒီဒီဘော့ကလစ်ကချက်ချင်းဆိုလိုပဲဝုန်းတိုင်းဆိုပြတ်သွားဘာလို့ပြတ်သွားပါလဲလို့ကြည့်လိုက်အဲ့ကိုလိုနောက်ရဲမှာဒါကြည့်လိုက်ပဲအေးကိုလိုပတ်ပြီးနေဆိုင်ရတာအဲ့ okay တပုတ်နေနေနေရိုက်မယ်နော် Ready say cheese ထက်ချလောက် cheese အဲ့ရပြန်ဒီဒီဘော့ကလစ်ရုပ်တရည်ဒီဘေးရတော့လေအဲ့နေနေရာကဟိုဒီဘေးနဲ့ခွေးရမလားညာဘက်ညာဘက်တော့လို့ပြောဘယ်ဘက်ညာဘက်ကပိတ်လားအဲ့တော့ဒီဘက်ထဲတော့မထည့်ဒီဘောကလေးလုံးဝရှာလို့မတော်အဲ့အဲ့ကောင်ဘေးရောက်တော့လေအဲ့အဲ့ဒီမှာလေကျွန်တော်ဒီဘောကလေးပြောင်းနေဆိုပြီးတော့ဟိုလိုက်ရှာနေရလေသူဘေးရောက်နေလဲဆိုတော့ကိုလိုကမ်ပိုင်ကြီးကိုမမဒီဘောကလေးဘေးရောက်နေပါတယ်ဆိုပြီးတော့အဲကိုမမတစ်ချက်ရေးခဲ့ပေါ့အဲပထမ option ကဒီဘောကလေးလေထဲမှာရောက်နေပါတယ်ဒုတိယ option ကဒီဘောကလေးရေထဲမှာရောက်နေပါတယ်တတိယ option ကဒီဘောကလေးတည်တော့ပါတယ်အဲ့ကဲဘေးရောက်ဖြစ်မဲ့ထင်လဲ ABC ကိုလိုရော ABC တခုခုရေးခဲ့ပါဟုတ်ပါတယ်ဒီဘောကလေးလေးပေါ်ရောက်ပြီးတော့လိုက်ချီပြီးလိုက်ချီတယ်ပါချီတာကိုကျွန်တော်ဓာတ်ပုံတော့ပေါက်ရိုက်ခက်လိုက်တယ်လာလာလာဒီဘောကလေးကဘာလို့ပပတ်သေးတော့မအောင်အော်ဒီဘက်မှာဒါမက်ရှရွန်းနေပဲအာမက်ရှရွန်းမက်ရှရွန်းနေရာတွေပါတက်တက်ဆောက်တာလားမက်ရှရွန်းစတိတ်ကဘာကြီးတော့ရှင်းရှင်းနေတာမလို့ဒီဘက်တော့အော်ထင်းနေတာရှိတယ်ခွတ်တည်တယ်မက်ရှရွန်းစတိတ်ကရိုက်ဒီဘက်တဲ့အာအိုးချယ်ရီဘလိုဆိုဖလာဝါတယ်အဲ့ဒါကြတာအဲဒီဘက်ကနေမှအဲ့တော့ဆက်တာကြည့်ကြအောင်ဟွန်းอ๋อโอเคมาดูมาโอ้บลูก็ไม่ได้ปลาดิโอ้ปลาดิโอ้ปลาอุ่นเนี่ยก็ตัวได้ล้างชิลันด้วยปลาติ่มจีก็คนน่ะตื้อๆดีอ๋อเดี๋ยวดิบอกดิบอกเลยตอนมาปลาปลาเนี่ยก็ตัวได้แบบไอ้หล่นเนี่ยปลาอุ่นเกงเนี่ยก็เราซะไปแล้วเวลาแก่เลยอ๋อดีปลาอุ่นเกงอ่ะดิตลอดอยู่มั้ยล่ะกูเออไอ้เราวงซ้อนอยู่ขวนวนไปแล้วปลาเกงซ้อได้หล่นเออไอ้นี่มาเราซะเกงซะรอได้ฮ่าง่ารู้อยากไปอ๋อดีเนี่ยเนี่ยตลอดล่ะแบบอ่ะไอ้เนี่ยกันขนาดกว่าพี่น่ะอ่ะเดี๋ยวดิเอ้ยตามมานี่บอกล่ะเอ้ยดิบอกเลยโอ้ငါတို့ပြားလေးဖြုတ်ကုန်တာဟိုဂိမ်းရတော်တော်မိုက်နေဟောပြားလေးဖြုတ်ပြငါတို့ဝိရီလိုက်ဝိရီလိုက်ဆော်မယ်နေနဲ့အာလော်လာလာထက်ချလာချက်ကလအဲပြေးပြေးပြေးဒီဘက်ထက်ဆက်တော့ကြာဟောဝိရီဆုပ်အဲဒီဘက်ထက်ဝိရီဆုပ်အဲ့လိုနဲ့ကျွန်တော်ပြားအကောင်လေးအနေနဲ့ဝိရီလေးလိုက်ဆုပ်တယ်ဝိရီလေးအကုန်လုံးပြအောင်အဲဆုပ်ပြီးသွားတယ်ဘယ်လိုပြောမလဲပြားအုံနဲ့ကိုထည့်ရပါပေါ့အဲကျွန်တော်ပြားအုံလိုက်ရှာနေတဲ့အချိန်မှာပဲဘယ်လိုပြောမလဲအဲ့ဒီကောင်လေးလေးပလေးရှာကောင်လေးကျွန်တော်လိုက်ပြီးတော့ကိုတက်တော့တာပဲအဲ့ဒါဒီကဲနဲ့အနေမြိုက်ဆိုပဲကျွန်တော်ထွက်လာကြလိုက်တယ်ထွက်လာပြီးတော့ဒုတိယဒါနှခမ်းမြောက်ကတခမ်းဒီတခမ်းကကြတော့ဘယ်လိုပြောမလဲ dimension နဲ့ပတ်သက်တဲ့ဟာဆိုတော့နောက်မှဝင်မယ်ဆိုပြီးတော့ကျွန်တော်ဆုံးဖြတ်လိုက်တယ်ဆုံးဖြတ်ပြီးသွားတယ်တခြားဟိုအခန်းတစ်ခုကိုဝင်လာကြလိုက်တယ်အော်တခြားအခန်းတစ်ခုကလောကပိုတောင်မိုင်လေးရဲ့ဗျာဒီအခန်း6ခန်းလုံးပါလေကျွန်တော်ရဲ့အကြိုက်ဆုံးအခန်းလို့တော့ပြောလို့ရတယ်။ဘာလို့လဲဆိုတော့ကျွန်တော်ရေဟူသားကြက်ရဗျာ။ရေသားကြက်တော့ငါးလေးယူလို့တော်တော်ကြက်တယ်။လောကအော်ဒီခန်းကတော်တော်ကိုလာ။ကျွန်တော်ပထမဆုံးကြိုက်တဲ့ပထမဆုံးအကြိုက်ဆုံးအခန်းကဒီခန်း။ဒုတိယအကြိုက်ဆုံးအခန်းကခုနကဂိမ်းဆိုတဲ့အစိတ်ရောက်နေတဲ့အခန်းလေးကိုလို့မှတ်မိလား။ဟဲ့အဲ့ဒီခန်းကိုကြိုက်တော့ဒီမှာ Steve ဒီ LSD ကလေလောကငါးလေးပါလေလိုက်ကြည့်နေကျွန်တော်တို့ဒီခန်းထဲမှာဓာတ်ပုံတွေတော်တော်များများကိုလိုက်ပြောချက်ခလိုက်တယ်။ဟိုအပြင်မှာကိုလို့ဟိုငါးပြားတိုက်တွေပါရှိရတယ်တဲ့လား။အဲ့လိုမျိုးပုံစံနေလေ။အဲကျွန်တော်တော့ကြည့်ကြမယ်နောက်တော့ vlog ကြီးပါကြီးလောက်မယ်အခုလိုအဲ့လိုမျိုး vlog ကြီးကြည့်ကြအောင်ကြည့်နေတယ်ဆိုရင် comment မှာကြည့်နေတယ်လို့တစ်ချက်ရေးခဲ့ပြီးပါအာဒီဘက်ထဲတော့ Steve smile cheese Steve ကစတီဗ်ကို cheese လို့အော်ဒီဘက်ကတော့အိုးနေရီအိုးဒီဘက်လေးပါကြီးတော့ရိုက်နေတာအာတော်တော်လာလေငါတို့ကဆက်တော့ဆက်တော့မလားအော်ဒါ heart of the sea အော်ဒီဘက်ထဲအော်ဒါ coral တွေအော်ငါးတွေရိုးကြောက်တွေတည်နေတာငါအရိုးကြောက်လေးရိုးကြောက်ဖြစ်နေရောဟိုဟာကို CO2 ပေးမယ်ရော့ဟာရေတွေပြည့်လာအော်ရေတွေပြည့်လာရင်ဟောငါးတွေအသက်ပြန်ရှင်သွားတာအော်ဟိုတော်မိုင်းနေဒီဘက်ထက်ဆက်တော့ကြာဒါဒီဘက်လေးဒီဘက်ထက်တော့မယ်အော်ကော့ရဲတဲ့အိုးဖားလေးတွေအော်ဖားကင်းဆိုးလို့ရဖားကင်းဆိုးလို့ရအဲ့တော့ကိုလိုဖားကင်းကျွန်တော်ဆော့မယ်နော်အော်ဒီရာလေးရောဝေးပြီးအော်အတောက်အဝါလေးနဲ့ချာလေးနဲ့လက်ပြတ်ဆိုပြီးလိုက်ထွက်တာအဲ့ဒီမှာကျွန်တော်တို့ဖားကင်းလိုက်ပြီးတော့ဆော့တယ်ဒီဖားကင်းကကျွန်တော် strong slide ရဖို့အတွက် slide down တွေကိုကျွန်တော်တို့စားရတယ်မဂမာ down တွေကိုလုံးဝစားလို့မရမဂမာ down တွေစားရင် minus 20ရောက်တယ်အဲ့ဒါနဲ့ကျွန်တော်ရဲ့ဒီဘောကလေးဒီဘယ်လိုကောင်းလဲဖားကင်းကိုတူတူစော့ကြအဲ့ဒီဘောလေးလာလာရော့အမရော့အာလွဲတာရော့ဒီဘောရော့အဲရော့အာတကူအဲရော့အေးရပြီဒီဘောကလေး cheese အဲဒီဘောကလေးဖားကင်းစော့တယ်လာလာလာအဲ့ဒီမှာလေကျွန်တော်နဲ့ဒီဘောကလေးဘယ်သူနိုင်မထင်လဲအဲကောမတစ်ချက်ရေးခဲ့ပြောအဲဒီဘောကလေးနဲ့ကျွန်တော်နဲ့တခြားဖားကင်းဆော့ပြီးတော့အချိန်လေးလုံးဝအဲ့မှာအိုးလုံးလင်းပိုင်အိုးလင်းပိုင်အပေါ်နေတက်ကုန်တော့တော်မိုက်တယ်ဟာဒါဒီဘက်ထဲဝင်ကြအောင်လားအာဒီနေအိုးအဲ့ဒါခါလေးရန်ကြီးကိုဖမ်းလာတာပဲလုံးဝအကြီးပဲဟာငါတို့ဂိမ်းနဲ့မှထင်တော့ပိုကြီးနေလို့ပဲ
ဟုတ်ကဲ့ငါတို့စိတ်တင်တာဒီခေါင်းဝန်ကိုအဲ့လောက်ကိုကြည့်တာဟိုကြောက်ကြိုက်ဒီရေကန်နေရလေဟိုအဲ့ဒါကာတွေရေကိုကျွန်တော်တို့ကြည့်ပြီးသွားတယ်ဒီအကွာတွေရေအနေကနေမှကျွန်တော်တို့ထွက်လာကြလဲဒါဆိုရင်ကျွန်တော်တို့ကြည့်သွားမှာနောက်ဆုံးတက်ခတ်မှာကျွန်တော်ရယ်အဲ့တက်ခတ်ကဘာလဲဆိုတော့ dimension တွေခန့်ဟာအဲ့ဒီ dimension တွေခန့်ကိုကျွန်တော်တို့သွားဖို့တဲ့အဲ့စိတ်ကနေမှတစင်ထွက်လာကြလိုက်တယ်ဟိုဒီအကွာတွေရေကတော်တော်လေးကိုမိုက်တာပဲလာလာဒီဘက်လေငါတို့ဟိုစား dimension ခန့်တက်ခတ်မှာကျွန်တော်ရယ်ဟောဒီကောင်ပစ္စည်းကြီးကုန်းရုံရှာတယ်ဒီကောင်လေးလည်းအလုပ်တွေတော်တော်လုပ်နေကြတာပဲဟိုမွေးနေ့ပွဲအတွက်တော်တော်များများလိုက်ပြင်ဆင်နေကြလာဒီဘက်ကလေးလာဝင်မယ်လား dimension ကဝိုးဝင်လိုက်အိုးတော်အိုးအဲ့တော့ dimension ကနေရောက်တော့ရောက်တဲ့အချိန်မှာလေ dimension ကနှစ်ခုရှိရဗျာဟိုဓာတ်နဲ့ဟိုဟာနေတာနဲ့အော်ဆက်လာချင်းကျွန်တော်တို့ဟိုနေတာတွေဝင်ဖို့အတွက်လုံနေအချိန်မှာလေဒီဘက်လေဒီနေ့လာကြုံလုံးလုံးအပေါအပေါကြီးရောဒီဘက်လေလာဒီဘက်လာခဲ့ဒါလုံးအပေါကြီးလာငါပဲစိတ်ထင်နေရလားဒီဒီယာကြီးရလေလာတိတ်ချလာကြည့်သမားလားလုံးအော်哦အပေါကြီးအောင်ငါအမုံနေအထက်တီကိုကြာသွားတာအမလေးလောကကြောက်ကြတယ်တက်ပြေးကြောက်ရဖုံးဟုတ်တယ်ဟာအနေကြီးတီကိုကြာသွားတာဘေဘဘူဟောက်တီဘူဟောက်လီရစားကြာသွားအေးစေးကြီးပါလေပုံကလေးလာလာခေါ်အထက်ကိုကိုသိကြည့်ပါလားဒီပါလေအေးစေးပါလားလောကဒီထက်ကိုပြစ်ချလိုက်တော့လောကအထက်တီကိုနှက်သွားကွာအပြင်ကိုပြစ်လိုက်တော့ဒီပါဟိုတင်းတယ်ဘလော့ရှိတယ်ဒီမတိဟိုဘလောက်နဲ့လဲဆိုတော့မြင်ရတယ်။အဲ့ဒါငါတို့တန်အနေဝင်အောင်။ Ready 1 2 3 哦ဒီလိုမျိုးဝင်သွားတာ။ဟောဒီပါပေါ်တယ်နေပြန်ဆက်ခေါ်သွားမလားလို့။哦ဒီပါ။ဒါတော့ Neda Star ။Neda Star ရှိပဲ။လီဇာတန်းနေနဲ့ပြစ်တာ။အဲ့လီဇာတန်း哦လီဇာတန်းဘာမှမထီပါ။哦လီဇာတန်းဝင်လို့ရတယ်။ Oh တော်တော်မှန်တယ်။ဒီလေဒီ Dimension ရဲ့နဲ့မှလေပေါ်တယ်ဒီဘလိုမျိုးအလုံးလုံးလဲဆိုတာတစ်ချက်ပြောပြတာဗျ။ဥပမာဒီဘက်ထက်ကနေ Overboard ကနေပေါ်တယ်ဖွင့်တယ်။အဲပေါ်တယ်ဖွင့်လိုက်ရင် Neda ထဲမှာဝုန်းတိုင်းဆိုပြီးရောက်လာတယ်။ပေါ်တယ်တစ်ခုနဲ့တစ်ခုမတူနေရာနဲ့ကွာပြီးတော့ဘလောက်ကွာတယ်ဆိုလာပဲကိုလိုတည်လားကိုလိုတည်ရောကောမတစ်ချက်ရှိတော့အဲ့လိုနဲ့ကျွန်တော်တို့နေတာတဲ့ကိုရောက်လာခဲ့တယ်။ဒါနေတာလောကဒီတရားပစ်ဟိုဘယ်လိုပြောမလဲစင်ပွဲအပွဲတည်ချလို့တယ်။ရောက်အမချက်လောက်အပွဲပွဲတော့ဖြစ်ပါလေလို့စတူဒီယိုနေတာစတူဒီယိုဒီဘောကလေးဘာလို့မီးလောင်နေရတော့ဘလို့ဖြစ်လို့မီးလောင်လာတာတော့ဒီဘောကနေခုန်လိုက်တာလားလောလောတစ်ချက်ကြည့်ကြအောင်လားဒီဘက်ကနေအိုးနေခုံကြည့်ကြပါလားနောက်ကနေတုံးမချတဲ့ခုံကြည့်မယ်ရော့ဟိုတော်ကိုနဲ့တယ်ရာဒါပေမဲ့ခုံကြည့်ရဘလို့နေမယ်မလို့အာအဲ့ဒီကြသွားတယ်ပုံနေပြတယ်ဟာအမလေးလဲလာငါတို့ဆက်သွားရအောင်ဒီမှာဟိုအချင်းချင်းပင်ကလင်းနဲ့ပင်ကလင်းနဲ့ဟိုကောင်နဲ့ဝေတာနဲ့ချနေကြလာလာမင်းပွဲဒိုင်လူကြီးဓာတ်ရနေဝင်လို့လားအိုးအေးရှုံးတော့ပင်ကလင်းရှုံးတော့ရောအေးပင်ကလင်းနောက်ရောက်လာဒီဘက်ကလေးမင်းအပွဲမချပဲနဲ့လိုက်တော့လေအဲ့တော့လေကျွန်တော်တို့ရော Strider Stroller ဆိုတဲ့ game လေအဲ့ဒီ game ကိုဆော့ခဲ့အဲ့ဒီ game ကကျွန်တော်တို့က Strider ပေါ်မှာစီးပြီးတော့ lava ထဲမှာပတ်သွားတယ်ဂိုးလေးတွေလိုက်စားတယ်အဲ့လိုမျိုးပုံပေါ်တယ်ပြောလိုက်လော်တာပေါ့ဟိုခုံဝါးတာတွေဘာတွေရှိရဲဘိုင်ဝန်တွေနေတာထဲမှာနေတာမှရှိရဲဘိုင်ဝန်တွေတစ်ခုပြီးတစ်ခုကျွန်တော်တို့ခီးသွားတယ်တတိုင်းပုံတယ်မျိုးဗျာဟာဆော့ရတာတော်တော်မှိုက်တယ်ဒီမှာရှိရဲ mini game တွေလေလုံးဝအများကြီးပဲဗျာဟိုပြီးတော့တန်နေရဟာဆိုလဲပို့တော်မှိုက်တည်းရဲအဲ့လိုနဲ့ကျွန်တော်တို့ဒီ Neta Strider Stroller ဆိုတဲ့ game ကိုကျွန်တော်ပတ်ပြီးတော့ဆော့ရဒီဘက်ကလေးကတော့အပြည့်မနေခဲ့ပါဘောကျွန်တော်ဟိုဘက်ခုံသွားလိုက်ဒီဘက်ခုံသွားလိုက်နေတာထဲမှာဟိုဒီဘက်ကဒီဘောနေတက်နေရာရပြီတခြားနေဘယ်နေရာရှိအောင်လဲမသိဘူးအဲ့လိုနဲ့လေကျွန်တော် Strider Stroller ခင်ထဲမှာဟို Picklin နေရဲ့ Bestian လာအဲ့ဒီနေရာလေးရောက်ခဲ့တည်းဟို Picklin နေကိုတော့မြားနဲ့လိုက်ပြီးတော့ခြားတာဗောဒီ Strider စီးရတာတော်တော်ကိုမိုက်တယ်ဗျာPickling ကောင်းနေမြားနဲ့လိုက်ပြီးကျွန်တော်ကဟိုဘက်ခုံလိုက်ဒီဘက်ခုံလိုက်နေပတ်သွားအဲ့လိုမျိုးဒီ Strider Stroller ခင်ကိုတော်တော်ကြာကြာကြီးကျွန်တော်ဆော့ခဲ့ဟိုကျွန်တော်ဘလောက်ကြာကြာဆော့ရဲ့လေတော့မှတ်တော့မှမမျိုးဒီ Strider ခင်ကတော်တော်ကိုမိုက်တာ Recording ကတော့လုံးဝအရှိမမမျိုးကျွန်တော်ဖြစ်ချလိုက်ပြီးတော့ဒီကျွန်တော်တခြားဘက်ကိုသွားဖို့တော့ပဲဆုံးဖြတ်လိုက်တယ်ဒီဘက်လေးမရောက်နေအောင်အပေါ်တက်ကိုတက်ကြည့်အောင်ဒီမှာ Pickling ဟိုဟာနေတာအကြောင်းရေးထားတယ်ဟာဒါ Sibling အကြောင်းနေရေးထားတယ်ဟာဒီဘက်တက်လာကြာဒီဘက်ဒါတပုတ်ရလို့နေရတဲ့နေရာတစ်ခုတက်တွေ့ Oh ဒီမှာcelebration နဲ့50 years 59 year celebration ဒီမှာပုံရဲလို့ရတယ်wait up ငါမဝင်ဘလို့မဝင်လေဒီဘက်လေးလာတယ်ဒီဘက်လာခဲ့ဒီမှာဝိတာ skeleton နဲ့ blaze နဲ့နှစ်ကောင်လို့ဟုတ်တယ်ဟာဒီပြလိုက်တယ်ကဒီဘက်လေးပဲဖြစ်ပါတယ်တီတီပြီးလာတော့တော့လာတခြားဟိုဟာပါတအန်နဲ့ကိုငါတို့ဆက်ပြီးတော့တွေ့ရအောင်တအန်နဲ့ပဲနောက်ဆုံးကြံတော့အထင်တယ်ပြီးကြမှာဘယ်ခန်းနေယူကြိုက်လဲဒီဘက်ကလေးမင်းဒီဘက်ထည့်တော်မလားခုံချforever မရှိတော့တိုက်လို့ခုံချပြလို့ရတယ်တော်မဲ့တအန်နဲ့ကိုတအန်နဲ့ကကျတော့ဘယ်ထည့်ရနေတော့ဒီမှာလားနေရာရှိအပေါ်ထည့်ကြအောင်မယ်နော်ပြောကြအောင်နော်လာဝင်ရမယ်
Oh, eh, mama, cuy, jalan ni, nama, ayong kau leh security kali, ayong kau leh, oh, nama, oh, kau dragon u, kau lawan ni, tu dragon u, oh, naga u, kau lah, jenar eh video ni, lumiu di kau lawan ni, naga u kau, aku lom macam ni ada, ni video tak biasa ni lepas, dah jenar naga u, cuci wajah ni, naga u kau ke leh soalnya ni, ni ada terus macam aku lom macam ni ada tak jadi, di depan ayong kau leh ni, memang meh di tapi, naga tak kau kau ni dah, di kau ni memang jauh, ah, di ni ya. Oh, another dragon ni. Kalau ni betul ni, another dragon ni ada lagi biasa. Emang siaga bawah di bawah ni ni ada tu ya. Tiap kali siaga bawah tiga tak kurang tu lah ni. Ah, ini lagi betul ni. Lepas ni, di another dragon ni tu tu. Biasa macam tu ya. Eh, lagi dragon ni. Eh, lagi dragon semua dah betul ni. Lepas ni, another dragon tiga B B lah lah betul. Eh, kau ni ni ni. Eh, ada Steve do Alex do ni tu betul ni. Di yang semua macam tu ya. Lagi dragon ni sabi ya, lojai. Okay, sabi. Ready. Okay, ready, 1, 2, 3, piang meno. Yang lain ni cari piang meno. Ready, 1, 2, 3, go. No, yo, no. Eh, aku kau jatuh abis aku. Eh, lo ni jono, lagi cari bari, pergi ke piang ni. Oh, di mana lagi cari piang ni? Tunggu mana? Di bawah ni ada lawa. Tahu tu, lagi cari piang ni aku tanya mana? Macam lagi cari piang ni, tengah ni kau piang tak? Eh, lo ni jono, lagi cari wee. So, eh, Steve tu, Alex tu, ni tu, di Queen ni dia mah, lagi cari piang ni. Kalau ni main kuat mah. Oh, lagi cari piang ni, aku lo join lah. Jenar, yang ini tu tadi dah macam jawab, tapi oh, lightra si ada tu teror itu macam dia mah baby si ada. Hello, jenar lightra pai di baby si le, eh, oh, tu dia macam ni. Tepat, tung baby yang baby ni jenar dia mah. Hello, mungkin tung baby yang jenar ini baby tuan ni, di kaya ni macam jenar ini ah, terkejut lagi. Wee, amali, adi, aku, ada orang kui dek tu tu baby si ada, tu baby ada teror macam ni. Wah, tak ku lu lagi, ayok, emak, ayok, ayok, eh, ayok, eh. Wee, amali tadi tuan ni, ha, cakap ini yo, apa, tapa, cakap. Hello, nama jono ini di Elisa Stick ada ku jono yang ni mana? Eh, dah ada jono Minecraft, sengani pi, ah, mui ni buat, sengani pi team map mana? Sengani pi team map mui ni buat macam jono, oh, lagi dah macam pi. Oh, di sana kulu cai so madi pa madi si le. Eh, cai so madi pi, cai so ok, jono ok, pertama tu cai so kalo, oh, beli apa le? Si kan, aku ada ya. Eh, tadi aku cai dah jero exploration, aku yang aku cai deh. Eh, tadi aku cai dah kat jero. Tadi aku cai deh. Kau, aku yang aku give and clip. Ah, give and clip, aku itu tu cai deh. Jauh pinggul di bawah ini ni ada ya. Lupa lah ya, tu tu main deh. Ada jero ni, wah, sekarang ni pinggul ni, tengah macam ni bawah ini ada. Ya, ya biar outside sini biar. Out sini jero ni, emak kau biar. Eh, terlalu jalan apa? Ui. Emily, ayo kau lihat ni, minu nama aku kau, lay uyu bulu ni ya. Eh, ini aku leh video, aku lu macam ni ada tapi macam ni apa? Okay, sekarang ni biar tengah, mungkin buat video dia lah, di mana dia buat? Kau lu, alo me, bye bye.